နိုင်ငံတော်အသဘာဝဘေးအန္တရာယ်တွေနဲ့အင်းဆက်ပိုးမွှားနေကြောင်းနင်းနာဆုံးရှုံးနေကြတဲ့တောင်သူလေသမားတွေရဲ့အကျိုးစီးပွားအတွက်အာမခံချက်ရှိစေမယ့်တင်းနဲ့အာမခံလုပ်ငန်းတွေအကောင့်ထဲပေါ်ပြီးဖို့ဆိုကိုပြည်သူ့လွတ်တော်မှာဆွေးနွေးတော်မှာဖြစ်ပါတယ်ဂျွန်လာစနေနေ့ကပြုလုပ်တဲ့ပြည်သူ့လွတ်တော်အစည်းအဝေးမှာလေဝင်းမဲဆန္ဒနယ်မှာပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးမျိုးစောဦ
ရှိတဲ့အကြောင်းမျိုးမျိုးကြောင့်တောင်သူလေသမားတွေရဲ့စိုက်ပျိုးသိနှံတွေနဲ့လေယာဉ်စိုက်ခွင့်တွေဟာနှစ်ဆင့်နှစ်တိုင်းပျက်စီးဆုံးရှုံးနေရတယ်လို့အဆိုရှင်ကပြောပါရယ်။တောင်သူလေသမားတွေရဲ့လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်ဖို့စီးရင်နှံပါမှုလျှော့ချဖို့အတွက်နိုင်ငံတော်အစိုးရအနေနဲ့အစီအမံအသစ်တွေပေါ်ဆောင်ပြီးပံ့ပိုးကူညီဆောင်ရွက်ပေးမှသာတောင်သူလေသမားတွေတိုးတက်မြင့်မားလာမှာ
ဒါပြင်ဖိလစ်ပိုင်၊ထိုင်း၊ဗီယက်နမ်၊အိန္ဒိယ၊တရုတ်၊တောင်ကိုရီးယားနဲ့ဂျပန်အစရှိတဲ့နိုင်ငံတွေမှာတိနံအာမခံထားခြင်းလုပ်ငန်းကိုအစိုးရနဲ့ပုဂ္ဂလိကတို့အကျိုးတူပူးပေါင်းဖော်ဆောင်ပေးခဲ့ခြင်းတို့အတွက်စီးရင်မွေးတည်မှုလျှော့ချရေးလုပ်ငန်းစဉ်တွေအောင်မြင်ပြီးလူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်လာတာကိုတွေ့မြင်ရမှာဖြစ်တယ်လို့အဆိုရှင်ကဆွေးနွေးခဲ့ပါရ ရာသီဥတုဖောက်ပြန်မှုတွေရဲ့ဆိုကြိုတွေကြောင့်တိနံပျက်စီးဆုံးရှုံးခြင်းမှာကာကွယ်မှုပြုလုပ်နိုင်မှုအတွက်တိနံတွေကိုအာမခံထားခြင်းဟာကျူတင်ကာကွယ်ရာရောက်ကြောင်းတောင်သူလယ်သမားတွေရဲ့တိနံပျက်စီးဆုံးရှုံးမှုထိခိုက်နစ်နာမှုတွေလျော့နေစေဖို့နဲ့တောင်သူလယ်သမားတွေအတွက်လိုအပ်တဲ့အကူအညီတွေအထောက်ပံ့တွေပေးဖို့လိုအပ်နေပြီဖြစ်တယ်လို့လည်းဦးမျိုးစုံဦးကပြောပါရယ်အဆိုကိုလွှတ်တော်မှာဆွေးနွ